ရခိုင်ရေးမှာနိုင်ငံအတွင်းနေထိုင်လို့ရတဲ့ဘင်္ဂလီတွေဟာဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးသွားခဲ့ကြပြီးပြန်လည်ဝင်ရောက်လာတဲ့အခါမှာမောင်တော်ဒေသကိုဘင်္ဂလီနေမျိုးအဖြစ်သတ်မှတ်ပေးဖို့လိုလားနေရတာကြောင့်တက်မတော်အစိုးရလွှတ်တော်ကိုယ်စားလှယ်နဲ့ပြည်သူတွေအကြတိုင်ပင်ဆွေးနွေးမှုတွေလုပ်ဖို့လိုအပ်နေတာပါ။ရခိုင်ပြည်နယ်မြောက်ပိုင်းဒေသမှာဖြစ်ပေါ်ခဲ့တဲ့ပြဿနာတွေကိုအစိုးရတစ်ခုတည်းအနေနဲ့ကိုက်တွေဖြေရှင်းလို့မရနိုင်ကြောင်းရသေးတော်မြို့နယ်ပြည်သူလွှတ်တော်ကိုယ်စားလှယ်ဒေါက်ခင်စောဝေကပြောပါတယ်။အခုဆိုလို့ချင်းသူတို့အများကြီးထွက်ပြေးနေကြတယ်ဒါအရန်အတိတ်ပဲရှိပါတယ်เนาะဒီမှာနေထိုင်တော့ရတဲ့ဘင်္ဂလီတွေအများစုပြီးဘင်္ဂလားဒေ့ရှ်မှာရောက်နေတော့ပြီးအဲ့တော့ဒီသူတို့ပြန်လာဖို့ခေါ်လို့ချင်းနဲ့သူတို့ဒီနေမျိုးကိုသူတို့နေမျိုးအဖြစ်သတ်မှတ်ဖို့တောင်းဆိုနေတာတွေကိုရှိပါတယ်အဲ့ဒီအတွက်ကြောင့်ဆရာမတို့ဒီလွတ်တော်အတွင်းမှာလည်းအမြဲတမ်းပြောပါတယ်အစိုးရတစ်ခုတည်းဦးစီးပြီးလုပ်လို့တော့မရပါဘူးတက်မတော်ရဲ့အစိုးရရဲ့ဆရာမတို့လွတ်တော်ကိုယ်စားလှယ်တွေရဲ့ပြည်သူတွေရဲ့ပူးပေါင်းပြီးတော့မှဒီခါကိုပေါ့နော်ဆရာမတို့ဘလောက်ထိဘယ်အတိုင်းတာဒီဆရာမဆိုလိုရမလဲဆိုတာကိုတိုင်ဝင်ဆွေးနွေးဖို့လိုအပ်တယ်လို့ဆရာမအနေနဲ့ပြောချင်ပါတယ်ဒါအပြင်အကြံဖက်မှုတွေဟာဆက်လက်ဖြစ်ပေါ်လာနိုင်ကြောင်းသတင်းတွေထွက်ပေါ်လာနေတာကြောင့်ဒေသခံတွေရဲ့လူမှုဘဝပြန်လည်ရှင်သန်လာစေရေးအတွက်ရက်ဆိုင်ထားခဲ့ကြရတဲ့စီးပွားရေးလုပ်ငန်းတွေကိုပြန်လည်လုပ်ကိုင်ဖို့အခက်အခဲတွေရှိနေရတာဖြစ်ပါတယ်အခုလေဆရာမတို့တည်င်းကြရပါတယ်เนาะအခုဆိုအကျင့်ဖက်မှုတွေပေါ့တော်တော်များများမောင်းတော့ပူတိတောင်ကိုလုံးမယ်ဆိုတဲ့အသင်တွေကိုကြားတဲ့အခါအဲ့ဒီမှာနေထိုင်တဲ့ဒေသခံတွေအနေနဲ့လည်းဘလို့စိတ်ပွားရေးကိုဆက်ပြီးချစ်ကိုလုံဆောင်ရမလဲဆိုတာသူတို့တွေးတောဆရာဖြစ်ပါတယ်သူတို့ဒီစိတ်ပွားရေးကိုလုံနေရင်တန်လဲမှာဒီလိုပြဿနာတွေဖြစ်လာတယ်ဆိုရင်သူတို့အတွက်လည်းလုံးဝအခြေအနေမကောင်းတော့တဲ့အတွက်ပေါ့เนาะဒါကြောင့်ဆရာမတို့ဒီတရားဥပဒေစိုးမိုးမှုအရေးကြီးပါတယ်တကယ့်ကိုဒီအကျင့်ဖက်ခံရတဲ့မောင်းတော့ပူတိတောင်ရသေးတောင်ဖက်တွေမှာတော့လုံခြုံရေးတွေကိုအရင်တိုးမြှင့်ဖို့လိုအပ်ပါတယ်เนาะအကုန်လုံးပူပေါင်းပြီးတော့ပေါ့เนาะဒါကိုအများကြီးလုပ်ဖို့လိုအပ်တယ်လို့ဆရာမပြောချင်ပါဘူးလက်ရှိမှာအစိုးရအနေနဲ့မုံတော်ဒေသပြည်လေထူထောင်ရေးအတွက် UEHRG လုပ်ငန်းစဉ်တွေကိုအင်တိုင်းအားတိုင်းအကောင့်တွေပေါ်ဆောင်ရွက်နေပေမဲ့ဒေသခံအဖွဲ့အစည်းတွေနဲ့ပူပေါင်းဆောင်ရွက်မှုအားနည်းနေသေးတာပဲဖြစ်ပါတယ်ခင်ဗျာ